မြန်မာဘလော့ဖောင်ပရိသတ်များအားလုံးပဲမင်္ဂလာပါမြန်မာဘလော့ဖောင်ကနေအပတ်စဉ်တင်ဆက်ပေးနေကြလူမှုဘဝကဏ္ဍကိုတင်ဆက်ပေးဖို့အချိန်ရောက်လာပါပြီဒီတစ်ပတ်အတွက်တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့2020ခုနှစ်မှာဝင်ငွေအကောင်ဆုံး YouTuber တယောက်အဖြစ်ထပ်မံပြီးသတ်မှတ်ခံခဲ့ရတဲ့ကိုနှစ်အရွယ်ကောင်လေး Ryan Khaji အကြောင်းကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်နှစ်တနှစ်ကုန်ဆုံးကန်ဒီတိုင်း Ford Magazine ကဝင်ငွေအများဆုံးရလေးရှိတဲ့ YouTuber ကျယ်ပွင့်တွေကိုစီးရင်ပြုစုလေးရှိပါတယ်။ဒီနှစ်ရဲ့ဝင်ငွေအကောင်ဆုံး YouTuber စီးရင်တဲ့ကိုတော့ကိုနှစ်အရွယ်ကလေးဖြစ်တဲ့ Ryan Khaji ကပါဝင်လာခဲ့ပါတယ်။ Ryan ဟာ2020ခုနှစ်ရောက်မှဝင်ငွေအများဆုံး YouTuber စီးရင်တဲ့ကိုဝင်ရောက်ခဲ့တာမဟုတ်ဘဲ2018ခုနှစ်မှာလည်း YouTube Channel ကနေဝင်ငွေတန်းပေါင်း22တန်းရရှိခဲ့ပြီးဝင်ငွေအကောင်ဆုံး YouTuber တစ်ယောက်ဖြစ်ခဲ့ပါတယ်။ဒါလည်းမကသေးပါဘူး2019ခုနှစ်မှာလဲ YouTube ကနေရရှိတဲ့ဝင်ငွေ26တန်းကျော်ခဲ့ပြန်ပါသေးတယ်။တစ်နှစ်ပြီးတစ်နှစ်များပြားတဲ့ဝင်ငွေတွေကိုရရှိခဲ့တဲ့ Ryan Khaji ကဒီတစ်နှစ်မှာလဲအောင်မြင်မှုကလျော့သွားခြင်းမရှိဘဲ YouTube ကနေရှာဖွေနိုင်ခဲ့တဲ့ဝင်ငွေတန်း30အထိကိုရရှိခဲ့ပြန်ပါသေးတယ်။ဒီအချက်ကတော့ကိုနှစ်အရွယ်ကလေးတစ်ယောက်အတွက်စိတ်ကိုအံ့ဩဖွယ်ကောင်းတာအမှန်ပါပဲ။တန်းနဲ့ချီပြီးဝင်ငွေတွေကိုရရှိခဲ့တဲ့ Ryan ရဲ့ YouTube Channel ခြေလှမ်းအစားကတော့2015ခုနှစ်ထဲမှာပဲဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကဆိုရင် Ryan ရဲ့အသက်က4နှစ်သက်သာလေးပဲရှိပါသေးတယ်။ YouTube Channel ကိုစတင်တည်ထောင်မှုအကြံဉာဏ်ကိုတော့ Ryan ရဲ့မိဘနှစ်ပါးကရရှိခဲ့တာဖြစ်ပြီးတော့ဗီဒီယိုကိုလည်းမိဘနှစ်ပါးကကိုယ်တိုင်ဖန်တီးပေးကြပါတယ်။ YouTube Channel လေးရဲ့နာမည်ကတော့ Ryan's World Ryan ရဲ့ကဘာလို့အဓိပ္ပာယ်ရပါတယ်။Ryan ရဲ့ကဘာ channel မှာဆိုရင် Ryan ကအမြဲတမ်းလိုလိုအယုတ်သက်တွေကိုဖောက်ပြီးစောပြတာကိုပိုင်ကစားစရာလေးတွေကိုဖန်တီးပြီးစောပြတာတွေအပြင်မိဘတွေကဖန်တီးပေးထားတဲ့ကလေးတငယ်ပညာပေးဗီဒီယိုတွေကိုပါအမြဲတမ်းတင်လေးရှိပါတယ်ကလေးတဘာဝပျော်ပျော်ရွှင်ရွှင်စောကစားပြရုံပဲဖြစ်ပေမဲ့ Ryan ရဲ့ကဘာလေးကကြည့်ရှုအားပေးသူပရိသတ်တွေကပုံမများပြလာပြီးကဘာတဝန်းကနေစောင့်ကြည့်အားပေးခြင်းကိုပါခံယူခဲ့ရပါတယ်Ryan ရဲ့ကဘာ channel မှာတင်ဆက်ထားတဲ့ဗီဒီယိုတွေအားလုံးကိုစုစုပေါင်းကြည့်ရှုသူအရေအတွက်ကတန်း 4,000 ကျော်ရှိနေပြီ channel ကို subscribe လုပ်ထားသူဥယေကတော့28တန်းနီးပါးရှိနေပါပြီအခုချိန်မှာတော့ Ryan ရဲ့ကဘာ channel ဟာရိုးရိုး YouTube channel ထက်ကျော်လွန်ပြီးကလေးရုပ်သံဖျော်ဖြေရေးကုမ္ပဏီနဲ့တွဲဖက်လုပ်ကိုင်းနေကအင်အားကြီးမားတဲ့ channel ကြီးဖြစ်နေပါပြီ Ryan ရဲ့ကဘာလေးနဲ့တွဲဖက်လုပ်ကိုင်းနေတဲ့ကုန်ပစ္စည်းအမှတ်တရစိတ်တွေကလည်းနာမည်ကြီးတွေဖြစ်တဲ့ Colgate, Nickelodeon, Bonka Drive, Roku နဲ့ Walmart စတာတွေပဲဖြစ်ပါတယ်ကုမ္ပဏီကြီးတွေကတော့လက်တွဲလုပ်ကိုင်နေရပြီဖြစ်တဲ့ Ryan ရဲ့ကဘာလေး YouTube Channel ကတစ်နှစ်ကိုဝင်ငွေတန်းပေါင်းများစွာရှာဖွေနိုင်နေပြီဆိုတာကတော့ပရိသတ်တွေအတွက်အံ့ဩဖွယ်ရရှိတော့မှာတော့မဟုတ်တော့ပါဘူး။ကိုနှစ်အရွယ်ကလေးတယောက်အနေနဲ့ YouTube Platform ကိုအသုံးပြုပြီးတန်းကျွယ်တည်ထောင်ဖြစ်နေတာကိုပရိသတ်တွေလည်းသဘောကျအားကျနေလောက်ပြီးထင်ပါတယ်။ကလေးငယ်တယောက်အနေနဲ့ဒီလောက်များပြားတဲ့ဝင်ငွေတွေကိုရှာနိုင်တာကိုကြည့်ပြီးတော့လည်းပီတိဖြစ်ရပါတယ်။မြမ Platform ပရိသတ်တွေလည်း Ryan လေးကိုအားကျနေရင်တော့ကိုဝါသနာပါရအလုပ်လေးတွေကိုအောင်မြင်အောင်စတင်ကြိုးစားကြည့်ကြပါနော်။ပရိသတ်တွေအားလုံးလည်းဖြစ်ချင်တဲ့ဆန္ဒတွေအကုန်လုံးကိုအကောင့်ထဲပို့နိုင်ပြီးစိတ်ချမ်းသာကိုကြမ်းမှရှိကြပါစေလို့မြန်မာပလက်ဖောင်းကနေနှစ်သစ်စုမုံကောင်းတောင်းပေးလိုက်ပါတယ်။